后边来发的，地方来发的 ，and then like it's the mind 咧，嗯，他们阿库前提阿老提蒙波卡，没罗瓜，好吧，啥的嘛阿老提蒙波卡是说没欺负，哦，啥的。Hi, ทีนี้กาลีน่ามาดูโคด้าเลยจิไลว่า Series มี FF ขึ้นมาเลย Hi, อารมณ์เป็นมิงลาว่า Series มี SF กลับมาฮัลโหลกาลีน่าเราตรงใจในแคชขึ้นไปเช่นทีนี้แคชเนี่ย Series เนี่ยอะที่บอโน่แคชตัวบอโน่ที่ท้ายนี่อะบอโน่ยังมาลูมิโอได้ปะมาบัลลูอเมียนชิเลยบอลูท้ายที่นี่จ้ายังมาอยู่ท้ายนี่อะมงกุฎราชสุดเลยจังเลยเอามาบอโน่ที่อะที่ท้ายนั่งมาในกระซี่ลีเนี่ยตัวจังเลยกาลีน่าโคด้าจังเนี่ยตัวจังเลยตัวดูบีเชนลูกไปว่ามาขึ้นไปเช่นเราชมาอุ้งนั่นแน่เลยเชียร์สักหลายอย่าง yes thank you ดีใจสูงสเปคเป็นไงนี่วะ cheers ก้าวหนึ่งไอ้รู้กาลีน่าซื้อยิมยอมไลซื้อยิมยอมไลกาลีน่ายิมยอมจำไหมกาลีน่าตัวจริงกาลีน่าอะที่ท้ายในงานโอ้ลงในงานนึงเราก็อะไรลาวเว่ยบ่เนาะอะไรลาให้เชิงมากาลีน่าเป็นไงเชิงเดียวกับโยดาฮาดาลีบ่เนาะบาเปียวเลยส่วนท้ายในงานเราด้วยเมียนมาเรียวโอ้รู้เมียนมาแม่ไม่ตีสิงเนี่ยบ่กูกูกูสิงคโปร์รู้เปียวบ่เนี่ยไม่รู้ว่าบาลูเมียวเล่รู้ไหมสิงคโปร์รู้เปียวส่วนนี้อะไรเปียวท้ายในงานเชิงเดียวกับกูอะไรบาลูเล่บ่ท้ายเนี่ยที่ท้ายเนี่ยตัวเมียนมาเรียวตั้งใจทุเรียนเมียนมาเรียวส่วนนี้บาเปียวเนี่ยเปียวบ่อะไรเมียวส่วนกูว่าเลยฮะงาก้าวมุดเดียวไปส่วนน่าทำอะไรได้บ้างเนาะอันนี้เตี้ยมากาลีน่าตัดตายมาอันเดียกันจริงไหมอันท้องสนในบ้านเนาะนี่เลยสิโอ้ทัดตัวพี่ออกมาอันตัวตัดไทยไม่บ้างเนาะกันจริงไหมซีเรียอันนี้แต่มันบิกินี่เลยวิ่งไปมาจะเป็นไทยเนี่ยไอ้จังหวะเป็นน้ำมาไทยมาเนี่ยก็ยาวนานละไทยมาเนี่ยก็ดีนั่นอยู่เงี้ยอยู่เลยไปก็ดูแต่ดูเยอะดูเลยอันนี้ก็ว่าที่รู้ใช่ไหมสีสิบยาอะไรได้บ้างเนาะที่อักเกนเดียวบ้างเนาะก็ยามาส่วนในท้องสนในสีไทยสุดซีเรียไอ้จริงไหมตัวเช่นเช่นสังเกตเดียวฮ่าเนี่ยว่ายันตัวอะไรเนี่ยสิสิตเด็ดโน่เนี่ยมารู้ทำมาเลยที่มาเวทถ้าตัวยาวเนี่ยสีเนี่ยเนี่ยมารู้ใช่ไหมสิตยาวเลยนะเนี่ยอายังก็ลิซ่าเลยอันนี้กาลีน่าเลยอังกฤษรู้เปล่าบ่เนาะตัวเนี่ยไทยมาเลยอังกฤษรู้แต่เด็กกาลีน่าเลยอังกฤษรู้บ่มุกดาวบล็อกกันเนี่ยอ่าเนี่ยไอ้เช่นมาเลยไทยมาเนี่ยอ่ะส่วนเนี่ยบาลูมิโอเลยส่วนไอ้มาจ้ะตัวพี่ตัวพี่งั้นถึงไอ้เช่นงั้นบาลูมิโอรู้เปล่ามาแล้วบ่เนาะบาลูมิโอรู้เปล่าเลยตัวตัวอย่างงั้นไม่คิดจะโน้บล็อกเลยบ่ไอ้มาเงี้ยเลยเงี้ยยาวดูเงี้ยจอยไปชีเดียอ่ะค่ะอยู่กาลีน่านี่เนาะงามเลยชอบเลยโอ้ยโอ้ยโอ้ยสิงคโปร์บ่สิงคโปร์โซวี่เล่นชาไรด่าอ่ะหลุดเล่นชาไรเดียเฉยมาตัวอะไรอ่ะส่วนใหญ่โมเตลสกัดแต่มาไม่บ่ไอ้มากว่าเลยเอ็นโซวี่เอาโน้ตเล่นดีกว่าอีกว่าอ่ะเดี๋ยวเราว่าเซ็ตเล่นยังลงมาอ่ะค่ะจะรู้อ่ะเนี่ยโหเดียวกันเดียวสกัดแต่เด็กกาลีน่าเราว่าไม่แต่บุไอ้ที่ไทยมาเดียวสกัดแต่เด็กกาลีน่าสิงคโปร์เราเล่นดีกว่าเดียวสกัดแต่เด็กเราเล่นดีกว่าไอ้มาตัวเดี๋ยวรู้สาบอยู่ล่ะตัวรู้เปล่าเลยสอนี่เจ้าสมมิงจีเลยทําไมกาลีน่าตีเลยอะเราเลยว่าสกาลีน่าใส่แล้วน้องอ่ะเตี้ยสาวนี่ผัดตาสอไม่ทําไมกูเดี๋ยวไม่อยากบรู้พี่อ่านเลยตีเลยกาลีน่าไอ้นักคู่เวตีอ่ะวะไอ้หาจังกาลีน่าพี่อ่ะว่าเจ้าว่าไม่จุเจ้าชอบอย่างนั้นแหละตุ๋ยชอบอยู่อ่ะบ่เนาะกาลีน่าเตี้ยจองเลยตะคตะนิดตะปูเลยเงยๆลีลงว่าลีตะนิดเราก็ตะปูอ่ะไอ้เนี่ยตะเนี่ยจุน่ะแม่ก๊อปเปียวไล่ตาอ่ะเนี่ยตู้สกาห้าเปลี่ยนเปียวมาจองตัวอะไรบ่เนาะตู้ตันญาเลยทูซ่าไล่เนาะตะยงไม่ห่มแม่ตีตายกว่าเมม่าใหม่ยาเตี้ยถ้าเปียวอ่ะสิอ่าเนี่ยนี่ชัดชินตรูนาเนี่ยถั่วเปียอ่ะบ่เนาะอ่าเนี่ยเฮาว่าเลยหีต้องกู้ไล่แม่เนาะสมกับโอ้อีนี่บ่ใส่กองเต็มนี่ถั่วเปียอะไรเดียวดากาลีน่าเนี่ยลงว่าหีแก่ได้ไทยနိုင်ငံอ่ะตุ้ยจုံบ่เนาะอ่ะค่ะจู่กาลีน่าไอ้น้องอ่ะหนองได้อ่ะบ่เนาะงาตะเคียนเมียนมาโลเปียวเลยอ่ะมางาบ่รู้จောက်เนี่ยแหละบ่ถ้าสมใส่แต่มาเลยเมียนมาเดียวไทยเนี่ยไม่ใจฮู้สมตุ๊ญาเปียวท่ากาลีน่าโกไดไม่ติอ่าไอ้อภิเษกจังหมดกาลีน่าเล่นได้ไม่อยากบ่เนาะไอ้ว่าหาตาอีตะเคียนอีอะไรเดียวอีผิดพี่มาเลยกูโกเลยยังแช่มิเยบ่เนาะอ่ะค่ะจู่กาลีน่าตะชู่ดูดิเลยไม่จี้เลยปอนเนาะเมม่าดิโอท้ายเนี่ยตะเกยเวม้งเนี่ยลาบ่อะห่ากาลีน่าตีจินน่ะไอ้มาซีรีส์เยโหวิดีโอเลยจี้อ่ะไอ้ขาจอเลยไอ้วิดีโอเลยอ่ะไดซีเมม่าดิโอท้ายเนี่ยบาโลเนเน่เลยอะมีมาจี้ขึ้นเนี่ยเลยสว่าดิโอดิซีรีส์เนี่ยซ้นด้วยจินน่ะไอ้ชิไอ้ชิไอ้ดิวิดีโอมาจี้อ่ะเตยโซရှင်ฮอดิมาว่าจี้ไล่ป่าวจิมาวิดีโอต่อไปอ่ะยังน่ะถามเลยยับไปตะนาถามไปโอเคจอญาซีรีส์มาชื่อเยอ่าบลูก็นี่บลูผิดตัวเลยป่ะไอ้นี่ห่าก็ပြောมั้ยဆိုရှင် education เนี่ยဆိုင်သွားတယ်ပေါ့เนาะထိုင်းຈောင်းတွေမှာကသူတို့ brain washed လောက်ထားတယ်ထိုင်းကလေးတွေကိုသူတို့စီမှာ social subject ဆိုတာရှိရဲ့အဲ social subject ညီမလို့อ่ะဆိုရင်မသိဘူးအဲထိုင်းလို့ဆိုရင်สังคมလို့ခေါ်တယ်သူမဟုတ်ประวัติศาสตร์ประวัติศาสตร์ဆိုတာ history အဲ့ဒီမှာဆိုရှင်อ๋อไอ้ဒီမှာတွေဆိုရှင်ဟိုဘယင်ကပဲနိုင်ငံနဲ့ fight ကြထားတာနိုင်သွားတယ်ဒီဘယင်ကြောင့်
ให้ในเฮียนชีดาบลาบลาบลาอารมณ์ยังขาดด้วยเราพี่ก็เต้นในปงแสงกันเลยเมียมาด้วยก็มาเก้าในปงแสงเนี่ยมาตีเมียมาแบบกับไอ้ตัวแบบเมียมาด้วยแบบโลกเนี่ยบอกอารมณ์ยังปงแสงเนี่ยเต้นไปอ่ะอามันเนี่ยได้ได้เออเปลี่ยนชิ้นพิเศษอะไรมาลูบอ่ะเนาะถ้าแบบแม่โอเคเปลี่ยวมาสูเฉยเนาะพอแบบเลยไฟเดียที่แบบเลยไฟเดียแอนด์ดันไลส์ตั้มไม้เลยอืมพอมาเอาคู่เฉยที่อารมณ์ที่มองโบกะมาลูกว่าเพราะว่าเนเน่องน้าชีเดียลูองน้าชีเดียลูอดูเอ็ดดิเคชันพิเศษลูสูเฉยเอ็ดดิค่ะตัวเด็ดเด็ดเออเด็กแก่โลไซเดอร์ก็เอาแดนซ์ชายสูเช่เนาะดีได้แบบเมียมาดูมีดีได้แบบอารมณ์มีทัวร์มาฮะตัวอ่ะคู่เชนี่เต็นตรงไหมล่ะนะเต็นตรงโอ้ทำไมอันเนี้ยชอบวิดีโอดีมาตัวอีบุ๋ยดีเนาะเสียเมียมาดีอะเมียมาไปยืนดีมาเก้าเท้าบ่เนาะเมียมาไปยืนเนี่ยไปลงในสักแค่ลงในเก้าจังหวะจ้ะรอตัวดีอะเปลี่ยวไอ้คนเด็กแก่ท่านโน่บ่เมียมาไปยืนดีลุกขึ้นมาแทงกูนี่โน่อารมณ์มีตัวเย่ไทงาบะยินนี่อ่ะญาม่าริลึกตาลึกตาဆိုပြီးချိုးချညိုးချပြီးတော့သူတို့လုတ်ထားလိုက်တယ်အများကြီးပေါ့ဥမာကွာဂျွာတစ်ခုသွားတက်လိုက်တယ်ထားပါတော့ပေါ့နော်ญาม่าริတက်သွားတာဆိုပြီးတကယ်တမ်းသူတို့ကသူတို့ပြန်တက်တာအဲ့လိုမျိုးပေါ့နော်သူတို့အဲ့လိုမျိုးပုံကန်တဲ့ယောဟာတွေမကြိုက်လို့တက်ပြတာအဲ့လိုမျိုးလေရှိတယ်လို့ဗီဒီယိုတစ်ခုကြည့်ပြီးပဲကလီနာလေး maybe ရှိရင်လည်းရှိမယ်မရှိရင်လည်းမရှိဘူးအဓိကကအဲ့လောက်ထိသူတဘာကိုလားအဲ့လောက်ထိမုံသွားတဲ့ဒီဆရာမဖြစ်ပြီးတော့ဆရာဆရာမဖြစ်ပြီးတော့အဲ့လိုမျိုးကမသိမသိသိမှုเนาะဟောက bias မဖြစ်သိမှုဒါနဲ့တို့ကြောက်လဲဒါတင်ယုံညွန်းတန်းအရာသင်ပေးရတာဆိုရင်ဟောစီမဟုတ်ဘူးမဟုတ်ဘူးစာထဲမှာအဲ့လောက်ထိမပြောပါစေဆိုတာမရှိဘူးဩဆရာကြီးပြောလိုက်မှပို့ပြီးချက်ကပို့ပြီးတော့ဟုတ်တယ်အဲ့တော့အခုခေတ်ဆိုရှင်ပို့ကောင်းလာပါပြီအဲ့လောက်ထိခေတ်ဟုတ်တယ်ဩကလေးတွေကလည်းစဉ်းစားတက်လာပြီလူကြီးတွေကလည်းပို့ပြီးတော့တိလာပြီဘယ်ဟာပြောတင်လဲဘယ်ဟာမပြောတင်ဘူးလဲဆိုအောင်စပြီးခေတ်တော်ဆိုရှင်เนาะနည်းနည်းဆိုးတယ်ဆိုးပေမဲ့တချို့ဆရာမဆိုရှင်ကောင်းတယ်ပေါ့သူပြောတဲ့ပုံစံ bias လုံးဝမဖြစ်ဘူး ဒါကဖြစ်တဲ့ဟာဆိုရင်သူ့ကိုကျေစုတင်တာဆိုတော့ကျေစုတင်တာလည်းပါတယ် now and I feel like ဒါကလုံးတင်ရမယ်ဟာပဲဟုတ်တယ်ဟုတ်တယ်ဒါနဲ့ကလီနာအခုနောက်ပိုင်းမှာဘာကြုံရလဲဆိုတော့ကလီနာကဒီထိုင်းအစ်စ်တင်နေပေါ့နော်အဲ့လိုမျိုးစကားပြောကြည့်အချိန်ကျရင်လေကလီနာကမြန်မာလို့ပြောလိုက်တယ်ဆိုတော့သူကလေအော်မြန်မာကုကုကုမန္တလေးရွှေတကုကုကအဲ့လိုမျိုးအရန်ကိုဝဲကန်းကန်းမဲ့တိရမလားအရန်ကိုကြွတ်ကြွဆိုဆိုပဲကိုကဆောက်ရုံမှာကြောမြန်မာလို့ပြောလိုက်ရင်မြန်မာတွေဆိုပြီးတော့မဲ့သွားမှာအဲ့လိုထင်တာကွာအဲ့ဒါတကယ်တမ်းအဲ့လိုမဟုတ်ခဲ့ဘူးအဲ့ဟာကြောကလီနာကိုလို့တိနေတာကတော်နေတော့တချို့မြန်မာအရင်ခေတ်တုန်းကမြန်မာပေါ့နော်အရင်ငယ်ကထိုင်းကိုရောက်လာပြီးနေခံခဲ့ရတဲ့မြန်မာတွေကကျတော့အဲ့လိုပျော်ထားခဲ့ရပါတော့ဟုတ်တယ်အဲ့ကြောင့်ဂလီနာဆိုလေအရင်ကြောက်နေခဲ့ရအားဒါမို့လို့လေကိုမြန်မာဆိုတာတော့မှလိန်ပြီးစင်ကာပူဆိုပြီးပြောခဲ့ရပါတော့ဒါနဲ့တကယ်အခုလက်တွေ့ဘဝမှာဂလီနာအခု25နဲ့မှာဆိုရင်ဂလီနာဘယ်နေရာတော်တော်ပေါ့နော်တက်စီရမာပဲဖြစ်ဖြစ်ဘယ်လိုနေရာမှာပဲဖြစ်ထိုင်းနဲ့တွေ့ပြီဆိုရင်ထိုင်းနေရာမြန်မာတွေကိုမမုန်းပါဘူးဂလီနာဟုတ်ဆိုလေမြန်မာလို့ပြောမှတအားကြောက်နေရဒါနဲ့လေအားဖြင့်ပြောမယ်ပေါ့အခုစိတ်နဲ့ကြောက်နေနော်မြန်မာပေါ့အဲ့လိုမျိုးပြောလိုက်တဲ့ဆိုရင်လေအော်မြန်မာရွှေတကူကနာအဲ့လိုမျိုးလေအဲ့လိုမျိုးဝဲဝဲအညာကုန်မှာချူချူဆူဆူဖြစ်သွားပြီပေါ့ပြောတော့ပြောင်းလဲသွားပြီစိတ်တရားလဲနေအကုန်လုံးကလည်းအကုန်လုံးကပညာတတ်တွေဖြစ်ကုန်ကြတယ်လေအရင်တော့အဲ့လိုမျိုးကြီးသူများပြောတာပိတ်ယုံမဲ့လူတွေမဟုတ်ကြတော့ဘူးအခါကျတော့အရန်ကောင်းမှရင်မကြောက်ကြပါနဲ့မြန်မာတွေကိုထိုင်းနေတာအလောက်ကြီးတော့မမုန်းဟုတ်တယ်ဟုတ်ပညာတတ်တဲ့ထိုင်းနေဆိုမမုန်းဘူးပေါ့နော်အဲ့လိုမျိုးဆိုရအပြင်မှာဆိုရှင်တော့ဥပမာရဲစခန်းသွားတဲ့အခါမှာဆိုရင်ကိုကလုံးဝဟေးငါမမများဖက်မြန်မာဖြစ်လို့လုံးပစ္စည်းတွေတက်တဲ့လည်းမဖြစ်သွားအောင်ကိုကငါမြန်မာငါဆောက်ရမ်းမိုက်တယ်အဟိုက်တယ်အဲ့လိုမျိုးပုံစံနဲ့သွားနော်တော့သူတို့လုံးဝအထင်မသေးအောင်ကိုအဲ့လိုမျိုးပုံစံနဲ့နေပြီးတော့သူတို့အတွက်ပဲမဟုတ်ပါဘူးလူတိုင်းလိုလိုပေါ့နော်မြန်မာဆိုတာအထင်မသေးအောင်ကိုအဲ့လိုမျိုးပုံစံနဲ့ပဲနေလာခဲ့တာဟုတ်တယ်အဓိကကတော့ကိုယ့်ရဲ့စိတ်ပုံမှာပဲမူတည်ရယ်ကိုကအရန်ကြီးကြောက်နေရောမအားငယ်ပြီးတော့အဲ့လိုငုံနေလေနေလေသူကအဲ့လိုမျိုးသူတို့နည်းနည်းလေးပြောလိုက်တာအစားအော်ငါမြန်မာမို့လို့ပြောတာငါမြန်မာမို့လို့နေခင်ရအောင်ဆိုဖြစ်သွားတတ်တယ်ပေါ့နော်ဒါနဲ့ကိုတိုင်းမကြုံခဲ့တော့ကက်လီနာကြုံခဲ့တဲ့ထိုင်းနေအကုန်လုံးကတော့တဘောကောင်းကြတယ်အဲကိုတိုင်းမကြုံခဲ့တဲ့နေဟာငါတို့ကြုံခဲ့တဲ့ထိုင်းကစိုးရဲပါညာအဲ့လိုမျိုးလို့ရှင့်ရှိမှာပေါ့ဒါတော့ထိုင်းမို့လို့မဟုတ်တော့လူဆိုတာကောင်းတဲ့လူရှိရယ်စိုးရဲလူရှိရယ်ကိုကြုံတဲ့လူကစိုးကောင်းပါလေမကောင်းတဲ့လူနဲ့ကြုံလိုက်ပြီဆိုထိုင်းဖြစ်ဖြစ်မြန်မာဖြစ်ဖြစ်မကောင်းပါပဲဟုတ်တယ်မလားအဲ့လိုမျိုးပေါ့နော်ဟာကျတော့အခုဆိုရင်တော့ကက်လီနာလည်းအဲ့ရင်တော့ရှိခဲ့တဲ့အားတွေကမာဝါးကြီးပေါ့နော်မာဝါးကြီးပေါ့နော်အရင်တော့အဲ့လိုကြီးကြောက်ခဲ့တာပါလားပေါ့အခုကျတော့မာဝါးကြီးဆိုတကယ်ယူတယ်ပြောမယ်ဆိုတော့တင်ကန်စပြန်ရတယ်ပေါ့ကိုလည်းပြန်လဲပြီးတော့အမ်ဘောထိုင်းတွေကိုအဲ့လိုမျိုးမမြင်တော့ဘူးပေါ့အဲ့လိုမျိုးကလီနာကြော်လေးတကယ်ချင်းတို့အဲ့လို share လုပ်ပေးရပါ့
เออดีนี่ตักก็รอถ้าซีรีส์ในกาลีนาเนี่ยปอนเนาะดีท้ายนี่โหญาติเนี่ยบาโลม้งเนี่ยอะยินลงอ่ะปอนเนาะอะคูเลชิว่ามาซีรีส์โกไรงอกาลีนาโกไรงอเดลโมริอะမျိုးปอนเนาะอะလိုမျိုးชုံชะดาမျိုးดิไม่ไจดาမျိုးดิอะလိုမျိုးမခံရတော့ท้ายเนี่ยแหละเล่าจริงญาติเนี่ยม้งมูปอนเนาะไอ้เคสမျိုးดิสคัชชั่นลงท่าဖြစ်ပါတယ်ဒါပေမဲ့อดีกะก็เลยโกอ่ะก็โอเคท้ายหน่วยอ่ะโกမม้งเนาะปอนเนาะဒါပေမဲ့လေဒါအနေနဲ့ปอนเนาะမြမအချင်းချင်းอ่ะလာပြီးတော့ဆဲဆဲနေကြအဲ့ဒါမင်းတို့ရဲ့ဘာဖြစ်နေကြအဲ့ဒါမင်းတို့ရဲ့ဘာဖြစ်နေကြမင်းတို့ရဲ့ဘာဖြစ်နေအမြမချင်းအရန်ကိုပြန်ပြီးတော့ဆဲကျင်တာတက်လာအဲ့ကိစ္စကလီနာလည်းပြောကျင်တယ်နော်အဲ့အထူးသဖြင့်ပြောရမယ်ဆိုတဲ့တဲ့ပဲပြောလိုက်တော့မယ်အဲ့ကလီနာက MB K Center ကိုတွားလိုက်တာအဲ့မှာမြမအညာရယ်ကလီနာအမไอ้อตุตั้วจีอ่ะไอ้อตุตั้วจีอ่ะมันอึดไม่ไกลนะตั้วจีเฉยๆมากลีน่าจุเนี่ยซี้สึดตาบ่ท้องสั่นนะตรัวอ่ะซี้อ่ะตื่นหามาสู้ติบิดาเลยถ้าจ่อซี้สึดแต่คาจ่อตูอ่ะไม่ท้าไปอยู่บ่อะลุเนี่ยกลีน่าเปียโหตูอ่ะเปียบะยะลาอ่ะเลยอังกฤษโหลเปียบ่เนาะถ้าเนี่ยเนี่ยสรุปว่าเมียนมาไอ้กลีน่าตู้เมียนมามันลงว่าไม่ติโหลอังกฤษโหลเลยเปียเนี่ยตู้ยกกันเมียนมายกมาไม่ถูกตาซีรีส์เนี่ยอะคาจ่ออังกฤษโหลเปียเนี่ยไอ้ชิมาดิเบเน้นเปียลาเลยสู้กลีน่าเปียบ่เนาะอ่ะอะคูก็รอบ่อเมริกาเนี่ยเปียมาบ่ดาใบแม้งาเมียนมาโหลอะโหลเปียได้แต่คาจ่อเอ๊ะဒါနဲ့နေရမြန်မာဆိုရဲအမေရိကမှာအမေရိကမှာနေရဆိုရဲမြေငန်းစေးရှော့ပင်းနေအဲ့လိုပြောတဲ့ဆိုလူရလေကြောင်သွားဘာငါမြန်မာဆိုရဲအမေရိကမှာပြန်လာတဲ့အမေရိကမှာနေတဲ့မြန်မာမို့လို့စေးရှော့ပင်းနေအဲ့ဆိုမြန်မာနိုင်ငံကမြန်မာဆိုစေးရှော့ပင်းလာဆိုလူရလေကြောင်သွားတာရုပ်တက်ကြီး3စက္ကန့်လောက်ကြောင်သွားတာကြောင်တိုင်းမှာဘာမှလည်းမပြောနိုင်ဘူးလက်ထွက်ခဲလိုက်တာဖတ်ဆိုပြီးမှလေသူကမြန်မာလူကြီးပြောနေတာကိုတွေ့ရတဲ့ခါကြောင့်မှလေဟဲ့သူကမြန်မာကြီးပဲပေါ့အဲ့ကြောင့်လေစိတ်ကမှလေဘာလို့လဲထိုင်းနေရတော့မှမြန်မာတွေမနေမယ်နဲ့ဘာလို့မြန်မာအချင်းချင်းကမြန်မာတွေပြန်နေကြလဲဆိုတာတကယ်အံ့ဩပဲပြီးတော့ကက်လီနာနောက်တစ်ခုပြောလိုက်မယ်မကျေနပ်လို့အဲ့တော့ကလေလွန်ခဲ့တဲ့9နှစ်ကကက်လီနာတကယ်တကယ်လည်းလမ်းလျှောက်နေတာအဲ့ကအဲ့ဒီကဘာလဲပလက်တီနမ်ရှော့ပင်းစင်တာနားမှာလေအဲ့နားမှာလည်းဘာလဲဘရက်တူနန်လို့ခေါ်လာနန်းချတီတီလေးဈေးရောက်နေတာလက်ကားတိုင်နေအောင်နေတာအကလူနာကလေးကကြောင့်တည့်ရမလားမုံးမမြင်လိမ့်မယ်အထုပ်တွေဆွဲပြီးနေတယ်အကနေလေမြန်မာကြီးကရောက်လာပြီးတော့မှလေဆွဲဆုပ်သွားတာလို့တာမယာမစာမနာကြီးကို့မြန်မာကြီးကကို့ကိုဆွဲဆုပ်သွားတာဘာလို့လဲဆိုတော့လမ်းမှာကာကာလုံနေလို့တဲ့မြန်မာလူကြီးဆဲသွားတာမြန်မာမန်းတည်တာမြန်မာလူဆဲသွားလို့ဟာတကယ်ချင်းကြောက်ကြတယ်လက်စိတ်သုံးပြီးကြံကြာဘာပြန်ပြောရမှလည်းမသိဘူးကြောင်ပြီးကြံကြာအဲ့လိုမျိုးပေါ့နော်ကို့မှလေဆိုးသွားတဲ့အတွေ့အကြုံဆိုလို့မြန်မာနဲ့ပဲတွေ့ခဲ့ရတယ်ထိုင်းနဲ့မတွေ့ခဲ့ရအောင်ဒါအမှန်တိုင်းပြောတာဒါထိုင်းနိုင်ငံမြန်မာတွေကိုပုတ်ခတ်တာမဟုတ်ဘူးပါဒါမကောင်းတဲ့လူတွေတွေ့လိုက်တာပေါ့ကလီနာကျော်လေအဲ့လိုမျိုးစီရီနေနေရောအဲ့လိုတွေ့လိုက်ဟုတ်တယ်တချို့ not especially ကိုတွေက Facebook ပေါ်မှာဟိုဟာတင်တင်နေရမလားဟောလူ Facebook ပေါ်မှာလူတွေတိတာတွေရှိတယ်မတိတာတွေရှိတယ်ဒါပေမဲ့ comment တွေကတော့ public အနေနဲ့ဆိုတော့လေသူတို့ကတော်တော်များများဟိုဟာပြောကြတာပေါ့နော်ဒါပေမဲ့ပြောတဲ့အခါမှာကလည်းတုံးတဲ့ဇကလုံးတွေကဆိုရင်အမြန်အေးညီမအချင်းချင်းအဲ့လောက်ထိမလို့ဘူးနောက်ပြောကိုကလည်းသူများကိုခေါင်းကြိုက်ပြီးတော့ငါဗီဒီယိုကြည့်ဆိုပြီးတော့လည်းမပြောစိတ်လိုက်တော့အေးမကောင်းတဲ့ဟာလုတ်ဆိုတာလည်းမပြောဘူးပြောမယ်ဆိုရှင်ကိုလုတ်တဲ့ဟာကဘာလို့မှမထိခိုင်းအေးဟုတ်တယ်မကြိုက်ရင်မကြည့်မကြိုက်မကြည့်နဲ့ချင်းမပြင်းကြော်ပါဟုတ်တယ်ဒါပဲကိုကြောင့်မလို့တစုံတယောက်ကိုစိတ်မခံစားစေနဲ့ပေါ့ကိုပြောလိုက်တာစကလုံးလေးတစ်လုံးပဲတခြားလူတယောက်ကအများကြီးထိခိုက်ခံစားသွားနိုင်တယ်ပေါ့နော်အဲဆိုစကလုံးတွေကလည်းလူတက်လက်နဲ့တည်လို့ပဲလေကြားပါများတဲ့ခါကျတော့ကိုကဂယုမစိုက်ဘူးဆိုရင်တော့မှအဲ့ဒါကဝင်သွားတာအုံနောက်ထဲကိုလေအခါကျရင်အထူးတပြည့်ကိုစိတ်အားငယ်နေတဲ့အချိန်မှာ ਈ ဆိုတော့ depression တွေကြာပါပေါ့အဓိကကိုကြောင့်မလို့တများရဲ့စိတ်ဓာတ်ညှိုးနှံသွားတယ်ဆိုတော့ခေါင်းနဲ့ရမဟုတ်ဘူးလေအဲ့မျိုးမလုံနဲ့ပေါ့နော်แกน่ะมันลงติดมาอ๋อไอ้ห่าอแมนแกก็บลูคอมเลยบาโกสิทธิ์เนี่ยโกตีตึนเนี่ยอะย่านะอภิเมชื่อมาบายังคุกว่าเหรอไม่หรอกปอนเนาะเอออုံนอกชื่อเลยဆိုရှင်ดาตีตึนเนี่ยลงตึนล่ะไม่ลงตึนอูล่ะဆိုတာอ๋อเลยแกก็โอเคถ้าลงเนี่ยဆိုတော့เลยดาเนาะเลยดาเนเนาะตู้เนี่ยตะไม้ตู้ยีว่าเออဟုတ်တယ်အဓိကရှစ်စီအားလေလိုက်မြန်မာချင်းချင်း no especially series မှာအသည့်တွေကထိုင်းလူမျိုးတွေအများကြီးကိုအသည့်တွေကလေလူကြီးတွေရှိပဲကို client တွေရှိတယ်လူကြီးတွေရှိတယ်ကိုကပြန်ပြောတဲ့အခါမှာ online ချင်းမြန်မာလူမျိုးရဲ့ series ကိုလာဆဲထားဒီလိုဒီလို holo စကလုံးတွေတုံးတယ်ဘာညာခုကဘလောက်ရှက်စရာကောင်းလဲ။ဩစီရီကလီနာဆိုရင်လေဘလောက်တောင်ဆက်ခင်အောင်လဲဆိုရင်ကလီနာစကားပြောလေကျော်ရှိရဲဆိုပြီးတော့ဆဲတာ။စိတ်ခေစိတ်ခေလုံးကဆဲထားတာကမန့်နော်။စိတ်ခေဆိုတော့6000 6000 6000လူ6000လုံးကထိုင်ဆဲရပို့စ်တစ်ခုထဲမှာ
จะชาโพสิลงว่าไม่เซฟตะคู่เลยเว้ยอ่ะเราไม่รู้เปียวจนาดอดตะชู่เปียวดาอ่ะ broken glass effect หรือขอเปียวเลยสัวหลูเดียวก็ตั้วเซ่ได้เลยสัวจันเนี่ยหลูได้ฮ่าๆเซ่เลยยายฮ่าสมบายเซ่จ้าอ่ะแล้วกะลีน่าเลยจิ๋นไหนดาบ่นูเซ่ชั้นน่ะไปได้อ่ะมั้ยง่าตั้วတော့บางมาตึกไปแล้วตัดไม่อยากกูเลยเตะมะนะกะลีน่าปิ้งๆอีถ่ายจิ๋นไปเลยอ่ะมาได้เปียวเนาะเซ่จ้าน่ะ 6k ดองชื่อมาအဲ့ဆိုရင်ဒီနေ့တက်ကတော့ကလီနာနဲ့စီရိုရဲ့ဒီမြန်မာတွေကိုထိုင်းနေကဘာလို့မုန်းလဲအခုဆိုရင်ဘလို့ဖြစ်နေပြီလဲဆိုတာလေးနဲ့ကိုကြုံခဲ့ရတဲ့တွေ့ကြုံလေးတွေတကယ်ချင်းတို့ share လုပ်ပေးရခြင်းဖြစ်ပါရဲ့ရှင်အဲ့တော့ကလီနာအတွက်ဒီနေ့ဗီဒီယိုတွေကတော့ဒီလောက်ပါပဲ cheers လုပ်ပြီးတော့ဆုံးသက်ပါတော့မယ်ဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင်တကယ်ချင်းတို့အနေနဲ့လည်းထိုင်းနိုင်ငံကမြန်မာတွေဆိုရင်ပေါ့နော်ဒီ comment လေးမှာပေါ့နော်ဘလို့ကြုံခဲ့ရတယ်ဘလို့ရှိရင်ထိုင်းနိုင်ငံကမြန်မာတွေကမှမြန်မာတွေဘလို့ဖြစ်တာလဲအဲ့လိုကလီနာထင်တာမားနေသလားစီရီထင်တာမားနေသလားဝေဖန်ထောက်ပြနိုင်ပါတယ်ရှင် comment မှာပေါ့နော်အဲ့တော့တတကဲလို့တဘောတူရယ်ဆိုတဘောတူကြောင့်ရေးခဲ့ကြအောင်နော် cheers bye bye cheers bitches Catalina, be my friend.